ဟယ်လိုအားလုံးပဲမင်္ဂလာပါရှင်ခိုစီက raft မှပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခါညွေရမာကတော့ညတာလီကောမိန်ကလေးကောအရွယ်၃ပါးသလုံးခြံလို့ရတဲ့ဒီ phone 8 thorny လေးကိုညွေရတို့တာမှဖြစ်ပါရစေ thorny တွေကလည်းအရင်ကမှလွယ်ကူရိုးရှင်းတဲ့အတွက်ကြောင့်မို့လို့ဘီကနာလေးတွေပါလိုက်ပြီးမှထូចလို့ရပါတယ်เนาะဒါလီက phone bag သုတ်ပြိမဲပေါ့เนาะ phone 8လေးသုတ်ပြိမဲ phone လေးအပြင်နတ်ခန်းနီရောမိတ်ကပ်ဘူးရောနောက်ပြီးပက်ဆန်အိတ်တို့ပေါ့เนาะတခါလွယ်စာလေးထည့်လို့ရတဲ့ size လေးဖြစ်ပါတယ်ကဲဒါဆိုလို့ရှိရင် ဒီအိတ်ကလေးထုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းလေးတွေ ਨੇ စပြင်မှာမျှဆက်ပြပြမယ်เนาะအိတ်ကလေးကိုထုပ်ဖို့ရန်အတွက်ရေခဲနိုင်လွန်ချီည0ဂရမ်တလုံးလိုအပ်ပါတယ်ဒါလေးကတော့ဇီးခွက်တမအခင်းလိုက်လာတော့ဗောနောဆမြက်ကတော့ရစ်ပီတာလေးဝယ်ထားတာဖြစ်ပါတယ်ရှင်နောက်ပြီးမှာအိတ်ဂျိုလေးလိုပါမယ်အိတ်ဂျိုကဒါလိုမျိုးရေဒီမိတ်ဂျူဘောနောအဲ့ဒါလေးရရတယ်မဟုတ်ဘူးဆိုလို့ရှိရင်ဒါလိုမျိုးတန်ဂျူးလေးလေးရရတယ်ဗောနောကိုစိတ်ကြိုက်အစင်ပြေတဲ့ဟာလေးတွေကိုအုံပြုလိုရပါတယ် နောက်ပြီးမှအဲ့ရဲ့ဘီနာမှာအကျူတက်ဖို့ရတဲ့ပုံတော့ဒီလိုမျိုးဂွင်းရှင်လေးတွေစုံလို့အပ်ပါရဲဂွင်းရှင်မရှိရင်ဒီကွင်းကိုလည်းအစားထိုးတွန်းလို့ရပါသေးနောက်ပြီးတော့အိတ်ခလုတ်လေးတစ်ခုလိုအပ်ပါမယ်ရှင်ကိုယ်စိတ်တိုင်းကို့မှရှိတဲ့ပဲအိတ်ခလုတ်မစိုးအသုံးပြလို့ရပါသေးနောက်ပြီးမှဒီလိုမျိုးချုပ်အပ်လေးတစ်ခုလိုပါမယ်ရှင်အဆိုင်း size ကတော့နံပါတ်၄ဖြစ်ပါတယ်ရှင်ဒါဆိုရင်တွလိုက်ကြရအောင်နော် စားထုံးမယ်ဆိုတော့ချင်းလေးကိုယူလိုက်ပါမယ်နော်ပြီးလို့ရှိရင်အခုလိုမျိုး slip knot လေးလုပ်ပါမယ်ရှင်ပြီးရင် slip knot လောက်ထားတဲ့အကွင်လေးထဲကိုအကလေးကိုဝင်လိုက်မယ်ပြီးလို့ရှိရင်ပထမဦးဆုံး chain 18ကထိုးပြပါမယ်ရှင်တခါ၊နှစ်ခါ၊သုံးခါကဲအခုဆိုလို့ရှိရင် เชิงนี้ดิสะท่องค่ะทุบပြ न, ီးတော့ပါ ಬಿ ပြီးတော့ shift อခုฉี่ถွက်နေเลยอเป้าก็นี่ดิรู้ shift ติณิ ນະປົ້າမြောက်ບໍနော်အဲ့ဒီນະປົ້າမြောက်ရဲ့အနောက်ကိုလ່ນလိုက်မယ်လ່ນလိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးအခုံတခုံတခုံလေးတွေကိုတွေးရမယ်ပေါ့နော်အခုစမြတ်တို့ကဒီအခုံလေးတွေမှာထိုးရမယ်ပေါ့နော်ဒီလိုမျိုးဒီအခုံလေးတွေပြီးလို့ရှိရင်ဒီလိုမျိုးကြိုးလေးရှိနေတဲ့ဒီအခုံလေးတွေပေါ့နော်အနောက်ဘက်အချံကအဲ့ဒီအခုံလေးအခုံ၄တိုင်းမှာတဘောက်ကိုတစ်ချပ်နဲ့ရှက်ကော်လေးတွေထိုးပေးရမှာဖြစ်ပါတယ်ရှင်ဒီ88လုံကရှက်ကော်ပဲထိုးมาပေါ့နော် กไหลするしてさとめสรอဒီมาฉี่ถွက်ในอปอกกณียีณปอกหมี่ยวบ่เนาะဒီณปอกหมี่ยวရဲ့အနောက်လေးကိုလံလံလိုက်တဲ့ခါကျလို့ရှိရင်ဒီမျိုးအခုံလေးတခုံတွေ့မြဲအဲ့ဒီအခုံလေးแท้ကိုအကကလေးကိုဝင်လိုက်ပါ삐ตาเนี่ยโหบกฉี่เล่ကိုซွယ်ก่อไล่ပါซွယ်ก่อပြီးရင်ဒီมาอปอมาจูโนจูชีတဲ့ခါကျလို့ရှိရင် န no, ော်အရှေ့ကျူကိုဒီဘက်ကအနောက်ကျူလေးကိုဒီလိုမျိုးထည့်လိုက်ပါပေါ့နော်ဒါကဆမြတ်တို့ရှက်က like ေ I, ာ်လုပ်တာပေါ့နော်ပြီးနောက်တစ်ပောက်လည်းအတိုင်မယ်ဒီအခုံးလေးတခုံးထဲ ਉਹ ပဲဝင်ပြီးလို့ရှိရင်ချီလေးကိုဆွဲကော်လာအပပေါ်မှာကျွန်းကျွန်းရှိရင်အရှေ့ကျူကိုအနောက်ကျူလေးကိုအလိုလီထည့်လိုက်ဒါရှက်ကော်လုပ်တာပေါ့နော်ရှက်ကော်လေးထူတာပါဒီလိုမျိုးဆမြတ်တို့ကတပောက်ကိုတစ်ချက်စီနဲ့ရှက်ကော်လေးတွေထူပြီးတော့ရမှာဖြစ်ပါတယ်ရှင် ရှက်ကိုလေးထုံးမနော်တာလီကာရှက်ကိုထုံးနီးပါတအိတ်လုံးကလေးလွလွဲလေးပဲရှက်ကိုလေးတွေပဲထူတာပေါ့နော် ကဲန okay, si. okay, ောက်ဆုံးသားရေ so ာက်တော့မယ်ပေါ့နော်။ရှက်ကော်လေးတွေထူလာပါဒါလေးကတော့နောက်ဆုံးတစ်ပောက်ပေါ့နော်။နောက်ဆုံးတစ်ပောက်ထဲကိုလည်းဝင်းရှက်ကော်လေးထူလိုက်ပါမယ်ရှင်။ကဲပြီလို့ရှိရင်ဒီဒီတန်းကဒီကနေ့ရည်ကြည့်လိုက်လို့ရှိရင်ရှက်ကော်လေးတွေစုစုပေါင်းဘယ်နှချက်ရှိရမလဲဆိုရင်ဒီဒီတန်းမှာ15ချက်ရှိရမယ်ပေါ့နော်။ဒီရှက်ကော်လေးတွေ15ချက်ရှိမှမှန်ပါမှာနော်။ ကဲပြီးတာနဲ့ဆွေတူကနောက်တန်းကိုဆက်ထိုးပါမယ်နော်နောက်တန်းကိုဆက်ထိုးမယ်ဆိုလို့ရှိရင်မလိုရမလဲဆိုတော့ဖြုတ်မီတစ်ခုထိုးပါမယ်နော် chain တစ်ခုထိုးပါမယ်တန်းပြီးတိုင်းတန်းပြီးတိုင်းမှာ chain တစ်ခုအာထိုးမယ်ပေါ့နော်ပြီးတာနဲ့ဒီမှာချီထွက်နေတဲ့အပေါက်ကနေရရင်တင်းနှစ်နှစ်ပေါက်မြောက်ပေါ့နော်တွေ့လားဒီမှာတင်းနှစ်နှစ်ပေါက်မြောက်ရဲ့ဒီအနောက်ကဘက်လူလေးထဲကိုပဲဝင်ဝင်ပြီးမှရှက်ကော်လေးထိုးပေးရပါမယ် ဒီကအတန်းလုံးပေါ့နော်ဒီဘက်လူလေးတွေထဲကိုပဲဝင်ဝင်ပြီးတဲ့ခါကြလို့ရှိရင်ဒီဗောက်ကိုတစ်ချပ်နဲ့ရှက်ကော်လေးတွေထုတ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီဘက်လူထဲကိုဝင်ရှက်ကော်လေးထုတ်မယ်အဲနောက်ဗောက်ထဲကိုလည်းဝင်ရှက်ကော်ထုတ်မယ်เนาะရှက်ကော်ထုတ်မယ်ဆိုတဲ့အတွက်အဖေါ်မှာဂျွနဂျူရှင်းအရှိဂျူကိုနောက်ဂျူတွေထည့်လိုက်တာပေါ့နော်ကြဲဒီလိုမျိုးဗောက်တစ်ချပ်နဲ့ရှက်ကော်လေးတွေကိုအဆုံးထိထုတ်ပြီးတော့ရအောင်မှာဖြစ်ပါတယ် ဒီမှာရှက်ကော်လေးတွေထူလာလိုက်တာဒါလေးကနောက်ဆုံးတစ်ပောင်းပေါ့နော်နောက်ဆုံးတစ်ပောင်းလည်းအတိုင်မဲသူရဲ့ဘက်လူလေးထဲကိုပဲဝင်ဝင်ပြီးမှရှက်ကော်လေးထူပေးရမှာဖြစ်ပါတယ်ပြီးရင်နောက်တစ်တန်းတက်မယ်ဆိုရင်ဖုမီတစ်ခုတက်မယ်လက်မယ်လက်ပြီးရခါကြလို့ရှိရင်စော်နာအတန်းလိုပဲဒီချီထွက်နေတဲ့အပေါက်ကနေရင်တင့်နှစ်နှစ်ပောင်းမြောက်ပေါ့နော်အဲ့ဒီနှစ်ပောင်းမြောက်ရဲ့ဘက်လူလေးမှာသွားပြီးမှရှက်ကော်လေးထူပေးရပါမယ်သူကအာကိုလိုဂျင်နဲ့အရှိတီဒီပုံစံတိုင်းပေါ့နော်ထူပေးရမှာဖြစ်ပါတယ် ဒီဘက်လူလေးမှာရှက်ကော်လေးပဲထိုးပြရမယ်เนาะနောက်တည်တန်းဆိုလဲအတိုင်မြဲ chain တစ်ခုတက်မြဲလက်မြဲပြီးရင်ဒုတိယမြောက်အပေါက်ကအဲဒီဘက်လူလေးမှာဗောနော်ရှက်ကော်လေးဖြူထိုးပြရမှာဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဒီတည်တန်းလည်းရှက်ကော်လေးတွေအဆုံးထိထိုးလိုက်ပါအောင်เนาะကဲဒီမှာထိုးလာတာနောက်ဆုံးရောက်တော့မှာဗောနော်ကဲဒါဆိုရင်ဒါလေးကနောက်ဆုံးဒီဘောက်ကိုထိုးมาဖြစ်ပါတယ်။နောက်ဆုံးဒီဘောက်ရဲ့ဒီဘက်လူလေးဗောနော်အနောက်ဘက်ကဒီဘက်လူလေးแท้ဟိုပဲဝင်း ဒီနားလေးကလေးမကြော်ရမိစင်နေเนาะတခါတလေကျလို့ရှင့်အပေါက်ကိုရှာမတွေ့ရမျိုးဖြစ်တတ်တယ်တိချာကြည့်ပါเนาะပြီးရင်ရှက်ကော်လေးထိုးလိုက်မယ်ထိုးပြီးချေတခုတက်ပြီးမှလဲလိုက်မယ်ပေါ့เนาะပြီးလို့ရှိရင်တင်းနိဒုတိယမြောက်အပေါက်ကဒီဘက်လူလေးထဲဝင်ရှက်ကော်လေးထူပါမယ်เนาะဒီပုံစံလေးအတိုင်းပဲကိုလို့ဂျင်းတဲ့အရှိရောက်တဲ့အထိရှက်ကော်လေးတွေထူပြီးတွားရမှဖြစ်ပါတယ် ဖုန်း miss channel စထားရတဲ့အတွက်ရှက်ကိုလေးတွေအတန်တန်အတန်တိုင်းမှာ15ချက်ရှိမှမှတ်မှတ်မင်နော်ခဲဒါဆိုလို့ရှိရင် set ပြီးမှ log in ရင်ရှောက်တဲ့တိထူသွားလိုက်ကြပါနော်ခဲအခုဆိုလို့ရှိရင်သဘောက်တစ်ချမ်းနဲ့ရှက်ကိုလေးတွေ log in ရဲ့အစီအချီးထူပူရပါပြီသူကိုတစ်ချဲတိုင်ပြမယ်နော်တိုင်ပြမယ်တကားဆူဆူပောင်းဘယ်နဲ့မှရှိတော့တယ်လေဆိုတဲ့အခါကြတော့ဒီမှာသူက ဆက်ကိုလက်မရှိပါတယ်เนาะအဲ့ဒီတော့ဆက်ကိုလက်မရောက်တဲ့ ठी ထူထားပါတယ်ရှင်အဲကိုစိတ်ကြိုက်အရှည်ထူလို့ရတယ်ဒါပေမဲ့ဖုန်း8 size လေးအတွက်အကောင်ဆုံးကတော့ဒီဆက်ကိုလက်မထူတဲ့အနေထားပေါ့เนาะကဲပြီးလို့ရှင်ရင်သူကိုအနာလေးတွေစပြီမှာကုတ်ပါတော့မယ်ရှင် ကဲဒါဆိုလို့ရှိရင်အနာကုတ်မယ်ဒီနားလေးတောက်ရှားအနာကုတ်မယ်ပေါ့နော်ကုတ်မယ်ဆိုလို့ရှိရင်ချင်းတစ်ခုထိုးလိုက်ပါမယ်ပြီးလို့ရှိရင်ဒါလေးကိုလဲလိုက်မယ်လက်ပြီးရဲ့ကာကြလို့ရှိရင်ဒီမှာချီထွက်နေအပေါက်ကနေညီလို့ရှိရင်ဒူတရမြားအပေါက်ပေါ့နော်ဒူတရမြားအပေါက်ရဲ့အဲဒီပုံမှန်ဆိုရင်ဘဲလူလေးရဲ့မှာတော်ပြီးမှာရှက်ကော်နဲ့ထိုးရဲအခွားတိုင်တူနဲ့ကုတ်မှာပေါ့နော် တိုင်တူနဲ့ကို့ရမယ်ဆိုတဲ့အခါကျတော့ဒီနပေါောင်မြောင်ရဲ့ဒီဘက်လူမှာမထိုးဘူးပေါ့နော်မထိုးဘဲနဲ့တုတ်ကိုဘယ်မှာတွားထိုးမလဲဆိုတဲ့အခါကျတော့ဒီပုံမှန်ထိုးနေကြအတိုင်းပဲဒီဖွမီနှစ်ခုလုံးအောက်ကိုအဲကျွန်းကျွန်းလုံးအောက်ကိုပေါ့နော်ချီလေးကိုအက်ကလေးကိုထည့်မယ်ချီလေးကိုဆွဲကုန်မယ်ပြီးရင်အက်ပုံမှန်ကျွန်းကျွန်းရှူလို့ရှိရင်ချီလေးတို့လိုမျိုးဆွဲပြီးမှဂျစ်လိုက်မယ်ပေါ့နော်ဒါကတိုင်တူထူပါပါနောက်တစ်ပတ်လည်းအတိုင်းပဲဒီမှာ ပုံမင်းကခုလုံးအောက်ထည့်ဝင်ပြီးမှတိုင်တူလေးတွေထူပြီးမှအနာလေးကုပပါမယ်နော်အနာလေးကုတဲ့အခါကျလို့ရှိရင်လက်လေးကိုနည်းနည်းတਿੱစ်လေးထားပြီးမှကုပေးပါနော်ကဲဒါဆိုလို့ရှိရင်ဒါလေးကိုသဘောက်တစ်ချပ်နဲ့အနာလေးတွေဒီဘက်အစုံရောက်တဲ့ ठी ပေါ့နော်ကုပေးလိုက်ပါ ဒါဆိုရင်ဒါနောက်ဆုံးရရှိတဲ့ဗောက်ကိုយកလိုက်ပေါ့နော်အမတိုင်းတူထုမယ်ပြီးတော့ဒါလေးဆိုရင်ဒါနောက်ဆုံးတစ်ဗောက်ကိုយកလာပြီအဲနောက်ဆုံးတစ်ဗောက်ကိုយកလာပြီဆိုလို့ရှိရင်အဲ့ဒီထဲကိုဝင်ဝင်ပြရခါကြလို့ရှိရင်ဒီနောက်ဆုံးတစ်ဗောက်ပေါ့နော်ဒီနောက်ဆုံးတစ်ဗောက်ထဲမှာတိုင်တူတစ်ခါထုပါမယ်ဗောက်ထဲကိုတစ်ခါထုမယ်နော်တစ်ခါပြီးဒီဗောက်ထဲကိုပဲနောက်ထပ်တိုင်တူတစ်ခါထပ်ပြီးမှထုမယ်ပြီးလို့ရှိရင်ဒီဒုတိယမြောင်းတိုင်လေးမှာမကြိတ်ကလေးတွေမှတ်ထားပြလိုက်ပါ ပြန်ရနေအခုစမဲတော့ဒီဘေဘက်ကိုအနာကွတ်မယ်နော်အနာကွတ်မယ်ဆိုဒီဘက်လေးကိုဖျက်လိုက်မယ်ဆိုလို့ရှိရင်ဒီနားလေးပေါ့နော်အိုင်နာလေးထဲကိုဝင်ဝင်ပြီးတဲ့အခါကျရင်တိုင်တူထူပါမယ်ပြီးရင်ဒီမှာဆိုလို့ရှိရင်လည်းတိ့တာတဲ့ဒီနှခုးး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 း တိုင်တူထူမယ်ဒါလေးကမြင်တာနော်ဒီလွတ်နေတဲ့ကြိုးလေးကလေဒီပုံစံအတိုင်းပဲပေါ့နော်သောက်ရှောက်တပောက်တစ်ချမ်းနဲ့တိုင်တူလေးတွေအနာကုတ်ပြထွားပါနော်အနာကုတ်လာတာသောက်ရှောက်ပေါ့နော်အနာကုတ်လာတာဒီဘက်တော့ထိတ်လေးကိုရောက်ပြီပေါ့နော်ဒါဆိုရင်ထုံစံတိုင်မယ်ဒီဒါလေးတွေကိုတိုင်တူလေးနဲ့ကုတ်သွားမယ်ပေါ့နော်ပြီးလို့ရှိရင်ဒီနားလေးဖျက်ကြည့်လိုက်ရင်ဒီနားမှသခွင်းရှိတယ်ပေါ့နော်အမှလည်းတိုင်တူလေးထူပါမယ် တို့ပြပြဆိုလို့ရှိရင်ဒီမှာဒီဘက်အထိတ်ကိုကြီးလိုက်မယ်ဆိုလို့ရှိရင်ဒီမှာအဲဒီလိုမျိုးဖုတ်မီချန်လေးပေါ့เนาะဒီပုံစံဖုတ်မီလေးတွေ့ရမယ်ဒီမှာတွေ့လားဒီပုံစံဖုတ်မီလေးတွေ့ရမယ်အဲ့ဒီရဲ့ဒီအထိတ်စုံတို့တပောက်မှာပေါ့เนาะတပောက်ထဲကိုတိုင်တူနှစ်ခါထိုးဗောက်မယ်တခါပိဒီတပောက်ထဲဟောပဲပေါ့เนาะဒီတပောက်ထဲဟောပဲနောက်ထပ် ต่านตูตะคาทูมั้ยตุกะดอกณีดอกณีมาဆိုရင်ตะบောက်ထဲကိုတိုင်တူနခါထူပြရဲတဘောပေါ့เนาะပြီးဓာနဲ့ဒီမှာတစ်နိဒီလူดาမြားပေါ့ပေါ့เนาะအဲ့ဒီဒူတံမြားအပေါက်မှာအာဒီပထမဦးဆုံးထူထားတိုင်တူလေးထူထားတဘောက်ပေါ့เนาะအဲ့မှာမက်ဂျိတ်လေးမှတ်မယ်ပြီးရင်ဒီဘက်လေးကိုလဲ့မယ်လဲ့ပြရဲခါခြိုင်းဒီမှာตุกะဖုတ်မိလေးတွေမြင်ရမယ်เนาะအဲ့ထဲကိုဝင်းအဲတိုင်တူလေးနဲ့အနာကုတ်ပါမယ် หลังจากนั้นเอาส่งตะบอกเหมี่ยวขึ้นสีตะบอกปอนเนาะโอเคเดี๋ยวมาดาก็เอาส่งตะบอกป่ะดีเอาส่งตะบอกมาဆိုလို့ရှင်ตะบอกแท้ကိုใต้ตู4นักขาทุบบ่ามั้ยตะคาပြီးดีตะบอกแท้โอ๋เป็นနောက်แท้ใต้ตูตะคาแท้ทุบบ่ามั้ยပြီးแล้วရှင်ดีรูเตี้ยเหมี่ยวตะบอกကိုแม็จเจิ๋นเลเนี่ยมัดไปไล่ปอนเนาะเดี๋ยวเลยပြီးရှင်ဒီแปดชั้นကိုแหละဒီมา တွေ့နေရတဲ့ loop လေးရှိမယ်ပေါ့နော်အဲ့ loop ခလေးတဲ့ဝင်ဝင်ပြီးမှတိုင်တူလေးတွေထူပါမယ်ပြီးရင်ဒီမှာဆိုလေဒီ loop လေးပေါ့နော် ကဲအစုံအထိတပောက်တစ်ချပ်နဲ့တိုင်တူလေးတွေအနာကုတ်ပြေးသွားပါနော်။မာထူလာတာဒီဆဆဆဦးချင်းတိုင်တူလေးထူရဲနေပါဘောနော်။ အင်မ <speaking>, ျားလေးရောက်လာပါပြီရောက်လာတဲ့ခါကြလို့ရှိရင်အဲဒီနားမှာဆိုထိုးရမှာရှိတော့ဘောနော်အဲ့ဒီအတွက်အမိုးဒီမှာပထမအောင်သွန်တိုက်တူထိုးခဲ့တဲ့ဒီပောက်လေးအဲအဲ့ဒီတွေ့လားတိုက်တူလေးပထမအောင်သွန်ထိုးခဲ့တဲ့အပေါက်ရှိရဲအဲ့ဒီဒီပောက်ထံမှာတိုက်တူတစ်ခါထိုးလိုက်မယ်အဲ့ဒါဆိုလို့ရှိရင်စမက်တော့ဗာပြောထားတယ်တောင်းတိုင်းတောင်းတိုင်းမှာဆိုရင်တိုင်တစ်တိုင်ထိုးရမယ်ဘောနော်အဲ့တော့ဒါကတစ်တိုင်းဒါကတစ်တိုင်းဆိုလို့ရှိရင်နှစ်တိုင်းဖြစ်သွားရုံနော်အဲ့ဒီဒီပောက်တရားလေးပါပြီးပြီဆိုလို့ရှိရင်ဟိုသူ့ကိုခြီလေး เนเนลีทับในเนี่ยไล่ป่ะทับนี้ตุกโกฉีดใส่ได้ป่ะมั้ยเนาะဒီမှာပထမအူဆုံးဒီဖုန်မီရဲ့အောက်เทကိုအက်ကလီထည့်လိုက်မယ်ပြီးလို့ရှိရင်ဒီမှာခြစ်ထွက်နေအပေါက်ရှိရဲ့ဒီမှာဒီခြစ်လေးထွက်နေအပေါက်ပေါ့เนาะ အဲ့ဒီအပေါက်သေးကိုပဲအက်ကလီပြင်ထည့်မယ်။ပြီးရင်အိုက်နေရာလေးကိုမက်ဂျိတ်ကလီနဲ့မှတ်လိုက်ပါ။ပြီးရင်ဒီချီလေးကိုအနားမှာဖွင့်မယ်။ โซโลชิงตุกโกเอ่อนอกทาตะคาเปลี่ยนกูอมเนาะอนาสรอกฉิเล่โกอยู่ไล่มั้ยอยู่บิแล้วสิงดีออกกะนี่บ่เนาะกูซะเจินในอปอกเปออกกะนี่ไม่สู่ซะโลยาดิตีอเลคอลองนาลีกะนี่พิๆบ่เนาะซะไล่บาพี่หญิงดีอนากะฉิเล่โกตั้วอยู่มั้ยเนาะဒီมาดีอนากะฉิเล่โกตั้วอยู่มั้ย တေးအစင်ငါလှုပ်လဲရရဲမလှုပ်လဲရရဲဗောနော်အစင်ပြည်လို့လှုပ်ပါဒီအစင်လေးကိုမထည့်ခြင်းမို့ဆိုလဲရရဲနော်ဒါဆမက်ကတော့ထည့်တယ်ဆိုတော့ပြောပြထားပေးတာပါပြီးဆိုရင်ဒီမှာနာတဘောက်ထဲဝင်ချီလေးကိုဆွဲကော့လာအရှိဂျိုးအနာဂျိုရဲထဲမှာရှက်ကိုလုံးမယ်ဗောနော်ပြီးနာတဘောက်ထဲဝင်ချီလေးကိုဆွဲကော့လာ အရှိတူကိုအနောက်ကျူတဲ့ထည့်ပြီးရှက်ကိုလောက်တာဒီညားမှာဒီရှက်ကိုလေးတွေကိုညင်ညင်လေးဖြစ်ပါစေเนาะအတအားကြီးတင်းတင်းကြီးဆွဲတာမျိုးတွေမလုပ်ပါနဲ့အလိုက်တင်လေးပဲအတရာလေးပဲလုပ်ပြီးပါဒီပုံစံအတိုင်းပဲတောက်လျှောက်ပတ်ပတ်လဲပေါ့เนาะ ဒီမှာအပေါက်တွေအပေါက်တွေအကုန်လုံးဝင်ပြီးမှတပတ်လုံးလုပ်ပါတော့လုပ်ပြီးမှဒီနားမှာပြန်စုံမယ်နော်ဒီမှာ slip stitch လေးနဲ့ပေါ့နော်အထိုးလိုက်တာနောက်ဆုံးရောက်ပြီးအတိကာကတော့ဒီ slip stitch တွေလောက်ရတဲ့ယူရချက်ကားပေါ့နော်အပေါက်လေးတွေပိတ်ချင်လို့ပါပြီးတော့သူကဒီလိုမျိုးဖုမီပုံစံလေးတိုင်းလေးဖြစ်နေတဲ့အခါကျတော့အိတ်ကလေးကိုပို့ကြွတ်ကြွတ်ရွရွလေးဖြစ်စေတယ်ပေါ့နော်ဖြဲပြီးလို့ရှိရင်ဒီနေရာမှာချီလေးကိုဆွဲထုတ်လိုက်မယ်နော် ချီလေးကိုအလိုဆွဲထုတ်လိုက်မယ်ပြီးလို့ရှိရင်အက်ကလေးတွေထည့်မယ်ပြီးရင်ဒီပဲအရှိကဖုန်မြင့်ချန်တစ်ခုအောက်ပေါ်တော့အက်ကလေးကိုထည့်လိုက်ပါပြီးလို့ရှိရင်ဒီမှာဒီခြစ်ထွက်နေတဲ့အပောက်ပေါ်တော့ဒီမှာဒီခြစ်ထွက်နေတဲ့အပောက်အဲ့ဒီအပောက်ထည့်လို့ပဲပြည်ပြီးမှထည့်မယ် ဒီရေကိုထုတ်ပြိုင်းဆိုလို့ရှင်အခုကတော့အဲ့ရေပေးချမ်းကိုထုတ်မယ်ဆိုတော့スリムな例入れလောက်ပါမယ်ပြီးရင်ချင်းကိုခါထုတ်မယ်เนาะ အိုကရုံမဲ့တို့ပြဲခါကြလို့ရှင်တပောင်းနှစ်ပေါက်ပေါ့เนาะဒီစောနာကဒီကိုထဲထုခဲ့တဲ့လူမျိုးပဲပေါ့ဒီချီထွန့်နေပေါက်ကနေရီလို့ရှင်တပောင်းနှစ်ပေါက်ဒီနှစ်ပေါက်ရအနောက်ကိုလည်းဒီအနောက်ကအခုံလေးတွေပေါ့เนาะအဲ့ဒီအခုံလေးတွေမှာတွားပြီးမှရှက်ကော်လေးတွေထုပေးရပါမယ်ဒီကိုထဲထုရနေတူတူပဲပေါ့เนาะဒါကဟိုါချိန်꽈တာတာပဲအဖတ်တင်တာပေါ့เนาะ ချင်းกวาดราดาပဲရှိ啊ကိုတထူဟာ ਨੇ တူတူပါပဲเนาะကဲဒါဆိုရင်တစ်နှစ်နခွမြောင်းရဲ့ဒီအနောက်ကပေါ့เนาะဒီအခုံးလေးတခုံးོ་ပဲယူမယ်ယူပြီးသဲကော်လာမယ်အဲနကျူးရှင့်အရှိကျူးကိုအနောက်ကျူးတည်းထည့်လိုက်မယ်ပြီးနတ်တမောက်လဲအတိုင်မယ်ပေါ့เนาะ ဒါကြတော့နောက်ဆုံးတစ်ပောင်းပေါ့နော်နောက်ဆုံးတစ်ပောင်းပါလေရှက်ကော်လေးထုမယ်ဒါဆိုရင်စုစုပေါင်း1 2 3 4 5 6 7 8 8ခါရှည်ရမယ်ပေါ့နော်ရှက်ကော်8ခါရှည်ရမယ်ပြီးချိတ်တစ်ခုတက်မယ်လဲ့မယ်ပြီးတော့ねဒီမှာရှက်ကော်ထုမယ်ရှက်ကော်ထုမယ်ဆိုလို့ရှိရင်ဒီမှာဒီ1 2နှစ်ပေါင်းမြောက်ပေါ့နော်နှစ်ပေါင်းမြောက်ရဲ့ဘက်လုထဲကိုပဲဝင် แม่บีโลชิชักก่อทูบามั้ยดาก้ากูแททูเก่าน่ะเนตูตูเว่ป้อเนาะอะร่อตะแดตะแดตัดแม่สอยงอเมแดนผุ่มมีตะกูตัดย่าแมดาลิกากูแททูอ่ะเนตูตูบามั้ยเนาะแกခုสอยงณตะแดนตัดแม่สอยเฉิงตะกูตัดแม่เล่แมปี่ดิติเนนปองๆเย่ป้อเนาะดิแบลู่มาตวาปี้มา ชะโกเบ้ทูบะเม้แกอ่ะสุยดิปงซันต้ายเมคัลมะนี่บายออกเดทีทูปิยะเมเนาะดิมาดากาสเมก้าบะเนละมะทูทาเล้สุยดิมา nga la ma khwe jjojor bo no 6 la ma ni ba thi thu thar de centimeter a phyin byaw mae so lo shin di ma a 14 centimeter khwe law bo no thu tha ba de 14 centimeter khwe law thu tha de no ke pp so lo shin di ma da ka ro set thu lai ma no pye yin da ka ro naung song te paw ma le shat ko le thu ba mae shat ko thu pi de kha ja lo shin e chain tuk thu mae thu pi ma ฉี้าวอาชีทามาปะเนาะอาชีทาပြီးမှဆွဲထုတ်လိုက်မယ်ဘာလို့လဲဆိုတော့ဒီဒီချီနေပါเนาะဒီပိုတဲ့ချီစာเนี่ยဒီမှာတာပြီးမှချုပ်ပေးရမှာဖြစ်လို့ပါကဲအာပြီးခါကြတော့ရှီတောက်ကချီလေးပေါ့เนาะအိုက်ချီလေးဥခါကြတော့မလားတဲ့ဘက်ပေါ့เนาะမလားပဲဆိုတော့ဒါကနှစ်ဖက်အလားပဲပေါ့เนาะအဲ့တော့ကိုကဘက်ကကိုအလားယူချင်လဲကြည်လိုက်ဒီဘက်ကိုယူချင်တယ်ဆိုလို့ရှိရင်ဒီအလားဘက်မှာမဝဲဖင်နဲ့ဒီအနောက်ဘက်မှာတောက်ဝဲပေါ့เนาะကိုစိတ်ကြိုက်ကိုလုံးလို့ရတယ်เนาะဘာလို့လဲဆိုတော့ဒီပက်တန်ကဒါနှစ်ဖက်လားပက်တန်ပေါ့เนาะ နဖလာပတ်တန်ဆိုတော့ဒီဘက်ကိုပဲအရှိတတာအနောက်တတာဒါကလုံးဝကိစ္စမရှိဘူးပေါ့နော်တစ်လုံးမျိုးနှစ်ခုထုတ်ပြရပါမယ်ဒီမှာနှစ်ခုထုတ်ပြရအောင်เนาะနှစ်ခုထုတ်ပြရဆိုရင်တူကိုဒီမှာတွဲမယ်เนาะ ကိတ်တူကိုဘီတွဲမယ်ဆိုတော့အခုလိုမျိုးပေါ့နော်မကြိတ်လေးနဲ့တေးသေးသေးညင်ညင်လေးပေါ့နော်ဒီမကြိတ်ကလေးနဲ့အေးဥဆုံးတော်ပြီမှမထပြီးလိုက်ပါနော် တ ائم ဆိုတော့မက်ဂျစ်ကလေးကိုဖြုတ်လိုက်ပါပြီးတော့အဲ့ဒီမက်ဂျစ်ဖြုတ်လိုက်တဲ့နေရာအแท့ဟိုပဲဗောနော်ဒီဖြုတ်လိုက်တဲ့အပေါက်แทဟိုပဲအဲ့ကလေးကိုဝင်ဝင်ပြီးမှဟိုဘက်နဲ့ဒီဘက်နဲ့ကိုတွဲပြရမှာဖြစ်ပါတယ်ရှင်အခုလို့ပုံလေးအတိုင်းဘွနော်တွဲပြရမှာဖြစ်ပါတယ်ပြီးရင်ဒီပထမအုပ်စုဒီပေါက်မှာပဲဗောနော်ဒုတိယတစ်ခါထပ်ပြီးမှ အာတက်ပြီးမှာထုတ်ပေးလိုက်ပါအောင်เนาะတက်ပြီးမှာတို့နှစ်ခုကိုတွေ့ပေးလိုက်ပါပြီးဒီဘက်က loop layer ဟိုဘက်ကဖုန်မီချာနချမ်းရေပေါ့เนาะအဲ့ထလေကိုဝင်ဝင်ပြည့်တဲ့ခါကြာရင်အခုလူမျိုးပုံစံလေးအတိုင်းပဲပေါ့เนาะအာတွေ့ပေးရမှာဖြစ်ပါတယ်ရှင် ဒီလိုပုံစံအတိုင်းလေးပဲပက်ပတ်လဲထောက်ရှောက်အစုံအถี่ဘေးတွဲပြီးတွဲရမှာဖြစ်ပါတယ်ရှင်ဒါဆိုရင်အစုံနှောက်ရောက်တဲ့ခါခြမ်းရင်ပြပြပြီးပါမယ်เนาะ Then ဒီမှာဒါဆိုရင်နောက်ဆုံးတစ်ပွားရောက်ပြီဆိုတော့မက်ဂျိတ်လေးကိုဖြုတ်လိုက်မယ်ဖြုတ်လိုက်ပြီးမှာဒီနားလေးမှာလည်းတစ်ချဲပြန်ပြီးမှာသူ့ကိုတွဲပြီးပါမှာမြတ် ပြီးရင်ဒီထိတ်စုံကစတိတ်နှစ်ခုထဲဝင်ပေါ့เนาะဒီဖုန်မီနှစ်ခုထဲဝင်ပြီးရင်ဒီဘက်ကတော့ဆွမ်းနာကခြစ်ထွက်တဲ့အပေါက်ထဲဝင်ပေါ့เนาะဝင်ပြီးတဲ့အခါကျရင်တို့တို့နှစ်ခုကိုအဲဒီလိုမျိုးတွဲလိုက်မြဲအဲတွဲတဲ့အခါကျရင်ဒီထဲကိုဂွင်းလေးတဲ့ကိုခြီလေးထပ်ဝင်ပြီးမှာပေါ့เนาะတို့တို့ကိုခြစ်ထုပ်ပေးမြဲပြီးတဲ့အခါကျလို့ရှင့်ဒီခြီလေးလေးကိုဒီတို့ရဲပေါ့เนาะဒီအနောက်ဘက်ခြံလေးမှာတွားပြီးမှခြစ်စလေးလေးတိန်တော့มาဖြစ်ပါတယ်ရှင့် ဒီဘက်အချမ်းကိုအနာကုတ်ပြီးွားရေဆိုတော့ဒီပုံစံအတိုင်းပဲဒီဘက်အချမ်းကိုလည်းအနာကုတ်ပြီးလိုက်ပါနော်အခုဆိုလို့ရှိရင်နှစ်ဖက်လုံးကိုအနာလေးတွေကုတ်ပြီးွားပြီးဆိုတော့အိတ်ကလေးပြီးွားပါဘီနော်ဒီမှာဒီလိုမျိုးအနာလေးတွေကုတ်ပြီးွားရေနော်ကဲပြီးွားပြီးဆိုလို့ရှိရင်အခုကတော့အိတ်ခလုတ်လေးကိုစပြီးမှတက်ပါမေရှင်ဒီအိတ်ခလုတ်လေးကိုတက်ပါမေ ကဲအခုဆိုလို့ရှိရင်အိတ်တိတ်လုံပြီးတော့ပါပြီအိတ်တူလေးတက်ရုံပဲတက်တော့ရေပေါ့နော်အိတ်တူကိုဒီလိုမျိုး ready made အိတ်တူလေးတက်လို့ရပါတယ်ရှင်ဒီ ready made အိတ်တူလေးကလည်းသူเนี่ยတအားလိုက်တယ်ပေါ့နော် phone 8ဆိုတဲ့ခါကြတော့လေကဲဒါဗိမဲ့ဒီလိုမျိုးမရှိဘူးဆိုလို့ရှင်ကတော့ချီကျိုးလေးလည်းတုံလို့ရအောင်နောက် video ခါကြလို့ရှိရင်ဒီချီကျိုးလေးထုံးနည်းပေါ့နော်နောက် video မှာတစ်ပြိုင်တည်းပြပါမယ်ရှင်အားလုံးအဆင်ပြေကြပါစေရှင်အိတ်စာလေးတွေလဲညှော်နေပါမယ် 哒哒。